ွာမင်္ဂလာနေ့လေခင်းပါလိုင်းဝဘလူရှိကြလေဒီနေ့ကျွန်တော်အဇက်ဂီယာဝင်မဝင်နီးလေးတွေကိုကျွန်တော်တေချာပြပြသွားမှာဖြစ်ပါတယ်နော်အားလုံးမင်္ဂလာပါဒီနေ့အဇက်ဂီယာဝင်မဝင်နီးတွေကျွန်တော်မျှဝေပြသွားမှာနော်ဒီနေ့ကျွန်တော်တင်တန်းပတ်ကြီးဖြစ်ပါတယ်ကျွန်တော်ကြံရက်မှာနားဖို့တော့ဒီနေ့အနေနဲ့ကျွန်တော်အဇက်ဂီယာဝင်မဝင်နီးလေးကိုမကြိုတချာပြပေးသွားမှာနော်အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တင်းနေစပိတ်ပါပြီကျွန်တော်ကြံရက်မှာနားပါမယ်ကျွန်တော်စပိတ်ကျွန်တော်တင်းနေပိတ်တဲ့ရက်လေးမှာဒီပြန်လေးတစ်ခုနော်ဒါအဇက်ဂီယာဝင်မဝင်နီးပေါ့ဂီယာချိန်မုံချိန်နီးကိုကျွန်တော်ပြပေးသွားမှာနော်ကျော်တကြပြသွားမှာနော်ကျော်တကြပြပြသွားမှာဖြစ်ပါခင်ဗျာဂီယာဝင်ဝင်ဝင်ဒီကျော်ပြပြသွားမှာနော်နည်းနည်းလေးကျွန်တော်ရှေ့ပေးကြမှာနော်ကျွန်တော်ဂီယာချက်ပုံချိန်ဒီကျော်လူချက်ဆောက်လာမှာနော်အဲ့ပြီးကျော်တေချာရှင်းပြသွားပြသွားမှာနော်ဂီယာဝင်ဝင်ဝင်ဒီအဇက်ကျွန်တော်အသေးစိတ်ပြသွားမှာနော်ဂီယာသူဘလို့ချိန်လဲဆိုတာကျော်တကြပြပြသွားမှာနော်တစ်ချက်လောင်ဟိုးချင်းချက်လှည့်ပြလိုက်ကျော်ပြရအောင်နော်ဟုတ်ကဲ့မကွန်ထရိုလာရှိရနော်ကွန်ထရိုလာကဘာကကျွန်တော်အနေနဲ့ဒီမှာတော်တချာပြရမှာနော်ကျွန်တော်တို့ကွန်ထရိုလာဒီမှာကွန်ထရိုလာနော်ကျွန်တော်တို့ဒီ data အခေါ်ပေါ်ကြတော့ဒါကနန်လမ်းမလို့ခေါ်တော့ပါနော်ဒါခေါ်နေကြတော့ပါဒီမှာဒါတော့ဟိုဒါဒီကွန်ထရိုလာပေါ့ကွန်ထရိုလာဒီနှစ်ချောင်းရှိတဲ့ပချမ်းကဂီယာ၃ချက်ဝင်မိမှာနော်ဟိုဒါကျွန်တော်စတော့မှာနော်ကျွန်တော်ရှင်းပြပေးသွားမှာနော်ကွန်ထရိုလာရှိတဲ့ပချံကဂီယာ၃ချက်ဝင်မှာကျော်ရီနည်းနည်းလှည့်ပြအောင်မနော်တို့တခြားပြပြမယ်ဒီပချံကွန်ထရိုလာဒီတစ်ချောင်းရှိတဲ့ပချံကြတော့သူဂီယာ၂ချက်ပြောင်းမိမယ်ဒါကျော်တို့တခြားပြပြသွားမှာနော်အားလုံးမင်္ဂလာပါနော်ခုလိုကြည့်ရှိပြတဲ့သူတွေအားလုံးကျော်ကျေးဇူးများတင်ပါတယ်နော်ဒီနေ့ကျော်တို့တင်နေပိုက်ပါပြီကျော်တို့နားပါပြီနော်ကျွန်တော်နောက်ဆုံးနေနေမှာဒါနှင်းဟောင်းပြောပြနော်နှင်းဟောင်းမှာကျွန်တော်ဒီပညာလေးတစ်ခုကျွန်တော်မျှော်ပေးသွားမယ်နှစ်တက်ကြရင်လည်းကျွန်တော်ဒီပညာလေးကျွန်တော်ပြန်ပြီးကျွန်တော်မျှော်ပေးနိုင်အောင်လည်းကျွန်တော်စူးစမ်းနေပါတယ်နော်အော်ကျွန်တော်ပြပေးတော့မှာနော်တက်ဒီပချံလှည့်လောက်ဒါဆိုရင် free ပေါ့နော်ဟို free ကိုကျွန်တော်ဖုံးစံနဲ့ရွှေ့ရမှာနော်ကျွန်တော်ဆရာပြပေးပါမယ် free ဆိုလို့ရှိရင်ကျွန်တော်တို့ဒါကောင်တာရှက်လို့ခေါ်ရနော်ကျွန်တော်တို့ခေါ်မှာဆိုရင်ဒါကြတော့ကျွန်တော်တို့ဒီ support card ရှက်လို့ခေါ်ရနော်ဘယ်လို fee ဖြစ်တဲ့ချိန်ကို gear fee ဖြစ်တဲ့ချိန်ကိုလှည့်မယ်နော်အော်ကောင်းလာချက်လှည့်မယ်ဒီဘက်ချင်ပြင်းနေအသေးပြင်းနေအသေးပြင်းနှလုံးလှည့်မယ်ဒါ၃လုံးလှည့်မယ်နော်မပြင်းနေပြင်းနေအသေး၃လုံးလှည့်မယ်တို့တို့ဒီ support card ရှက်ဘက်ချင်ကြတော့သူ gear ပြင်းနေအရှင်း၃လုံးလှည့်မယ်မြင်ရလားမသိနော်မတစ်လုံးနှလုံး၃လုံးနော်ဒါပြင်းနေအသေးဒါဆို fee လို့ခေါ်တယ်နော်ဒီမှာလှည့်နေပြီနော်တစ်လုံးနှလုံးဟိုအောက်မတော်မြင်ရလားမသိနော်လှည့်နည်းနည်းလှည့်ပြီအမကြီးရအသေးလေးနံပါတ်၁ရနော်ဟိုလေးရနော်မြင်ရလားမသိနော်တစ်လုံးနှစ်လုံးသုံးလုံးလို့လေးနေတာကျွန်တော်ဒီကောင်တာရှက်ပချင်ဆိုလို့ရှိရင်ပြင်းနေအသေးလေးမယ်ဒီလိုကျွန်တော်တို့ support card ရှင်ပချက်အကရှင်လို့ရှိရင်ကျွန်တော်ဒီ support card ရှက်ပေါ့ကျွန်တော်ခေါ်ပါနော်ဒါပြင်းနေအရှင်သုံးလုံးလေးမယ်ဒါဆို fee ရနော်ဥပဒါကျွန်တော် gear ဝင်မဝင်နီးကိုကျွန်တော်အသေးစိတ်ပြမယ်နော် okay ဒါဆိုရင်ကျွန်တော်လှည့်မယ်နော်ပချင်ဒီမှာကြည့်တဲ့လူတွေအားလုံးမြင်ကောင်းအောင်ကျွန်တော်လှည့်ပြမယ်နော်ဒါဆိုရင်ကျွန်တော်ဒါတေးကိုထိုးပြလာမှာနော်ကျွန်တော်တေးကိုကျွန်တော်မထိုးပြရခင်မှာကျွန်တော်တို့ဂီယာဘယ်လိုကြီးမဆိုရင်ကျွန်တော်ပြပြမှာနော်ဒီ Sport Car ရှယ်ပချံကြလို့ချင်းချင်းအောက်ဆုံးကသူပြင်းနေကြီးတယ်ပြင်းနေကြီးတော့ကျွန်တော်တို့သူ့ကိုဒါတေးဒါဂီနေဒါဂီယာပြင်းနေတဲ့ပေါ့အောက်ဆုံးနော်တေးမြင်လားမသိနော်ကျွန်တော်ဖုန်းငင်းငင်းတေးနှင်းသုံးလေးငါမြင်ရမှာတူနော်ကျွန်တော်နဲ့ရှုပ်ပါကျွန်တော်တို့ဒီကောင်တာပြချံကြည့်မှာဆိုလို့ရှိရင်ကျွန်တော်တို့တေးတာကတဲ့ပါနော်ဟိုအောက်ဆုံးမှာတေးတာဟာနော်ကျွန်တော်နဲ့ရှုပ်ပြန်ဟိုအောက်ဆုံးမှာတေးတာဟာတဲ့ပါနော်တို့လုံးနဲ့ထောင်မိလားမင်းနဲ့မြင်ကောင်းအောင်အဲလုံးနဲ့ထောင်မိနော်ကျွန်တော်ဖုံးနဲ့လှောက်ပါပြီဒါတဲ့နော်တေးနှင်းနော်တေးနှင်း3 4 5
เนาะกองตาเชื่อสุรุ่งจะรู้ตีเนี่ยเป็นเนี่ยแต่ตุนนี้มาเต็มอ่ะเนาะอารมณ์สิบีไปเทียนเนาะเราจะลองกี่ทูบี้อะไรมาเนาะแต่จะตีใจหรือตู้อย่างนั่นเลยเล่ไปแล้วเนาะจีดูอารมณ์ตู้อย่างอารมณ์มีมาเทียนกันเราจะลองเตี่ยวทูบี้มาเนาะเราเชื่อเล่ไปมาเตี่ยวเชื่อเราทูบี้มาเนาะแต่จะตีจะจีดอะไรมาเนาะไม่สวยเนี่ยอารมณ์เตี่ยวดูออกเสียงไหมเตี่ยวดูเฮียเตี่ยวออกเสียงไหมไม่ใช่เดี๋ยวน่าเต็มมือไม่เดี๋ยวไม่ใช่เดี๋ยวทูบี้อ่ะน่าจะใช่ทูบี้อ่ะไม่ใช่บุเล่เสร็จไหมเล่ถามน้ำมันเต็มมือยังมีเนาะถามน้ำมันเต็มเราสั่งกันจนนั่นในซองมีไหมเนาะนั่นในซองมีไหมแต่กี่อย่างน้ำมันเต็มมือยังมีเนาะโอ้เอาเจ้ามาแต่จะเราสั่งกันตัวนั้นเปล่ามาเนาะจะเราสั่งกันเล่เป็นเปล่าจะพยายามไปเจอพี่มาเลยใช่ไหมจะเราเอาอ่ะเป็นเนี่ยใช่ไหมพี่เนาะดูว่าปีนี้ตรงลงเราเล่ามากี่อย่างจะใช้เพียงมาเนาะจะมาตรงลงเล่าเลยเนาะพอมันเล่าในบาร์เลยสอรี่บาร์จะต้องใช้เพียงมาเนาะนี่เลยใช่ไหมแต่ในประเทศวันนี้พี่เนาะที่ทั้งเราเยจะรู้ดีที่กองทัพเชื่อกันตีตรงตั้งเราเยดูว่าตรงลงเบามาดูว่ากี่อย่างจะใช้เพียงมาเนาะแล้วก็ว่าดูกี่อย่างในประเทศวันนี้เนาะตามในประเทศมันเนี่ยทูบี้อ่ะมันเนาะแล้วมันเนี่ยโป้แต่มันเนาะเดี๋ยวจีเนาะทูบี้มาวันนี้เออเข้าเดี๋ยวเข้าเดี๋ยวมาเนี่ยเข้าไปดูว่าจะรู้ก็เลยเป็นเจ้าเนาะกี่อย่างเปลี่ยนกลโหลมันต้องจำมือแต่จะรู้ดีแต่แล้วมันเหนียวแต่เปลี่ยนกลโหลทูมันเนาะเนี่ยเหนียวตัวมันโป้แต่มันเนาะเดี๋ยวจีเนาะไม่สุ่ยเนี่ยเออดาฟี่มันเหนียวตัวมันเนาะแล้วมันเหนียวทูมันทูดีมันแต่แล้วมันเหนียววิ่งอ่ะพี่เนาะแต่กี่อย่างแล้วมันเหนียวแบบแต่กี่อย่างแล้วมันเหนียวแต่จะรู้ตีเส้นเปลี่ยนไปได้มันเนาะแต่กี่อย่างแล้วมันเหนียวเนาะอารมณ์มึงลาบาเอากี่ยันนั่นมันเนี่ยแต่อัจจะวะเนาะยามาอัจจะมันเนี่ยเราจะรู้ดินั่นมันตรงเปลี่ยนทูบี้มันจะรู้ในซองอะไรไปก่อนอารมณ์มีก่อนอย่างเนาะเราพองเนี่ยจะถ่ายมันเนาะอารมณ์มึงลาบาพองนี่ในชุดนั้นจะรู้เดาพอเต่าวะพี่เนาะปีนี้แต่ปีนี้ต้องลงบางวันยิ่งตอนนั้นแม่เนี่ยเนาะตาโจต้องใช่มั้ยต้องเล่มอะต้องเหมือนมีเนาะต้องนี่มาเดี๋ยวเช้าต้องเนาะนี่มาเลจ้ามีอะไรมั้งดูเนาะโจเดี๋ยวช้าเปล่ามั้ยเนาะเฉลี่ยเนาะตอนนั้นแม่ต้องเหมือนมีเนาะตอนนั้นแม่ต้องเหมือนตัวแบบนี้นี่มาที่ปีนี้เดี๋ยวเที่ยวปูใช่ตัวแบบนี้นั่นเปลี่ยนเพื่อเปล่าอะไรดูอย่างเออนี่มามีอะไรมั้งดูเนาะมาห้าเลยเนาะเปลี่ยนทุ่งเทียมเนาะเออแต่เนาะนะแต่ต้องเหวี่ยงพี่เนาะแต่นั่นไม่ต้องได้พี่ต้องมาทุเรามาเนาะจะรู้ดิสบก็ไปเชื่อมมาดิเชื่อไปเชื่อมมาพี่อยากต้องเชื่อพี่เอามาเนาะตีเย่เนี่ยเย่ต้องเย่เราต้องชิมมาเถอะเนาะแต่อาจจะเบื่อเนาะแต่อาจจะสั่งกันพี่บาร์เองจะรู้ดูดิสบก็ไปเชื่อมที่มันส่วนใหญ่พี่อยากต้องเชื่อตัวมาเนาะเอาซองมาตีเงี้ยลำดีเนาะตีเนี่ยต้องตาสังเกตเล็บบ้านเราเฉยมาจะชิมแบบนี้ตาสังเกตตัวนั้นเปล่ามาเนาะจะรู้ลิจะชิมแบบมาอารมณ์ชิมแบบมาเทมาเนาะตาโตมาเนาะตาโตเหมือนแบบจะรู้ลิลิ้วยาวมาเนาะเดี๋ยวชิมแบบลิ้วส่วนจะที่กองงานไปชิมยาวมาเนาะได้ลิ้วมาลิ้วเหมือนแบบเนาะเดี๋ยวมันไม่ลิ้วใช่ว่าตัวเอามาใช่ว่าแบบเนาะมีอะไรมั้งดูเนาะเดี๋ยวมันใช่ว่าเดี๋ยวมาตาหน้าแบบลิ้วเนาะลิ้วจะรู้ลิอาจจะก็ว่ากี่อย่างงานใช่ชิ้นเนาะตาหน้าแบบงาตัวมาตาหน้าแบบงาแบบมังงะเป็นใช่เปล่ามั้ยมังงะมันมีอยู่ด้วยมั้ยเนาะใช่มั้ยเนาะเอาไปใช่ไปตอนนั้นเล่นเปล่ามั้ยเนาะถ้านั้นมังงะแบบนั้นมังงะวินมั้ยเนาะนั้นเปลี่ยนเปล่ามั้ยเนาะงาเอาเปลี่ยนเปล่ามั้ยนั้นงาเนาะงา4ออกสูออกสิงไว้4เอาเหรอออกสิง4อปอเปลี่ยนตัดไว้ถ้างาแบบเนาะถ้าเกาตาเช็ดลงขอแล้วตัวของเม้งเช็ดป่ะเนาะเม้งเช็ดป่ะดิสโบก็เช็ดมาก็ดูต้องเช็ดขึ้นมาเนาะเตะเอาซองเตะนี่ตองดีเนี่ยมันเนาะดูสิดีมาลีลีเอาเสียมันเนาะลีอย่าบอกว่างาตอนนี้ตัวเราเราเข้าเปลี่ยนเปล่าไปมันเนาะตอนตัวเราเวลากีฬาฟีมันจะเปลี่ยนท่ามันเนาะตัวกีฬาฟีมันเปลี่ยนท่ามันเนาะฟีเนาะดีมามีเนาะตาคำตาเชื่อมันก็ดูกีฬาเป็นเนี่ยตัวตีตองเล่มันเนาะตีต้มลงเลยเด้อตัวกี่อย่างงานเช่าตัวเราตัวตีต้มลงเลยไหมเนาะ
ဒီဘက်ခြံသူအတီသုံးလုံးလင့်မယ်ပင်နီယအတီသုံးလုံးပေါ့ကျွန်တော်တို့ဒီဆော့ဘောက်ကရှက်ကြတော့ပင်နီယအရှင်သုံးလုံးလင့်မယ်ဒါမှသူဖီးဖြစ်မှာနော်တို့ကီယာဖီးဖြစ်မှာနော်တို့တွေတို့ထက်လှန်ပြမြင်ကောင်းရအောင်ဟိုဘက်ခြံလှန်ပြပြီးထိုးပြမှာနော်နောက်တော့ကြောက်ကြောက်ပြန်ပြပြမှာနော်နောက်တို့ဝမ်းအောင်ပြန်ထိုးပြမှာနော်ဆံငင်းနေနေတို့ထောက်ပြီးပဲကျွန်တော်ချက်လိုက်ချက်လိုက်နည်းနည်းပေါ့ညာတိုင်းမင်းရဲ့ဖြစ်နေကျွန်တော်ဝမ်းအောင်ပြန်ထူပြမှာเนาะဝမ်းအောင်ဝင်ရပြီเนาะမြင်ရလားမသိဘူးเนาะဝမ်းမမအောင်ဝင်ရပြီเนาะတစ်တော့ကျွန်တော်ဒီနှစ်ကိုတော့ပြန်ထူပြမှာနှစ်ကိုပြန်ထူပြမှာเนาะဟုတ်ကဲ့အန်ဖီးအရင်ပြတော့မှာသူကဒီပြန်ကလုံရမှာကျွန်တော်အန်ဟုတ်ပြီအဲ့ပြီးနှစ်ပဲပြန်တက်မှာဒါတက်မှာเนาะအဲဟုတ်ပြီဒါနှစ်ပဲเนาะချပြလာနည်းနည်းနည်းချပြလာဒါနံပါတ်နှစ်เนาะနံပါတ်ဝင်ရပြီเนาะအောက်ဆုံးကတစ်ကီယာဒါနံပါတ်2ဝင်ရပြီเนาะဒါကီယာနံပါတ်2ဒါကီယာနံပါတ်3ဒါနံပါတ်3ထိုးပြအောင်မနော်နံပါတ်3ဒီမှာဒီမှာဒါ3မနော်အောက်ကတိချထိုးပြမှာဒါ3မနော်ဒီမှာ3ဒီမှာမြင်လားမသိဘူးเนาะကွန်ထရိုလာကစားရတယ်เนาะဒါနံပါတ်3เนาะစင်ပြေမထင်ပါနော်ဒါနံပါတ်3ဖြစ်ပါတယ်3ပြီးတို့4ကိုပြန်ပြမယ်တို့ဆိုင်ငယ်ချက်လှည့်လာမနော်တို့ပုံမြင်ရမထားရမဆိုင်ငယ်ချက်လှည့်လာဟုတ်ပြီရှင်းမနော်ဒီနေ့ထောင်ပြီးလိုက်မယ်သူတို့တုံးထိုးပြမယ်အဲလေးလေးကိုဆိုလိနော်ဒါလေးဟောတုံးပြောက်ပြီနော်နံပါတ်လေးကျော်လေးဒါလေးနော်ဟိုချမ်းတုံးနော်ဒါနံပါတ်လေးဝင်ရပြီမမြင်လားမသိဘူးနော်ဒါနံပါတ်လေးဒါပြီးတော့၅ောက်ထိုးမယ်နံပါတ်၅ောက်ထိုးမယ်အဲဒါ၅နော်ဒါအပေါ်တိုက်၅အောက်စင်းကြီးလေးနော်အောက်စင်းရင်၄ပေါ်တက်ရင်၅ဒါတို့ကောင်တာရှက်ကနော်ဒါဆိုရင်အလုံးလေးဆင်းပြေမထင်ပါနဲ့နော်ကျွန်တော်ဒီတင်းကျင်းကြော်တဲ့ခါကျရင်လည်းနီးပညာအတိတ်လေးရက်ကျွန်တော်မျှဝေနေအောင်တို့စူးစမ်းနေပါတယ်နော်အလုံးလေးဆင်းပြေမထင်ပါနဲ့ကြည်ရနော်ဒါဆံငယ်တန်းကိုမွေးဆွေများလည်းဆင်းကျစ်လို့ပြပါလားနော်ဆင်းကျစ်လို့နိုင်ပါတယ်ဒါကြည်ရဒီချက်ပုံချက်နီးလေးပေါ့နော်ကျွန်တော်လိုက်လေးကိုကျွန်တော်အဆုံးသက်လာမှာဖြစ်ပါတယ်နော်အားလုံးလည်းအဆင်ပြေမယ်ထင်ပါတယ်နော်အားလုံးကျွန်တော်ကျေးဇူးအများကြီးတင်ပါတယ်